ရုရှားအစိုးရရဲ့မတည်မငြိမ်မှုတွေကြောင့်နိုင်ငံတော်လုံခြုံရေးအတွက်နေတိုးအဖွဲ့ဝင်ဖြစ်အမြန်ဆုံးလျှောက်ထားရမယ်လို့ဖင်လန်သမ္မတနဲ့ဝန်ကြီးချုပ်တို့ကဒီကနေ့ပူးတွဲကြေညာချက်ထုတ်ပြန်လိုက်ပါတယ်။တပတ်အတွင်းမှာပါလီမန်ကမနှောက်နှေးပဲဆုံးဖြတ်ဖို့လေဖင်လန်သမ္မတနဲ့ဝန်ကြီးချုပ်တို့ရဲ့ပူးတွဲကြေညာချက်မှာဖော်ပြထားပါတယ်။ဖင်လန်ပါလီမန်ရဲ့ကာကွယ်ရေးနဲ့လုံခြုံရေးကော်မတီကလည်းနေတိုးအဖွဲ့ဝင်အဖြစ်လျှောက်ထားဖို့ကိုသဘောတူထားသလိုဖင်လန်ပြည်သူအများစုကလည်းထောက်ခံထားတဲ့အတွက်အမြန်ဆုံးလျှောက်ထားနိုင်လိမ့်မယ်လို့ယူဆကြပါတယ်နေတိုးအဖွဲ့ကလည်းဖင်လန်နဲ့ဆွီဒင်ကသာလျှောက်ထားမယ်ဆိုရင်အဖွဲ့ဝင်ဖြစ်အမြန်ဆုံးအတိမတ်ပြုလက်ခံမယ်လို့ပြောထားပါတယ်ဖင်လန်နိုင်ငံနဲ့မိုင်800ကျော်နယ်နိမိတ်ချင်းထိစပ်နေတဲ့ရုရှားအစိုးရကတော့ဖင်လန်နိုင်ငံအနေနဲ့နေတိုးအဖွဲ့ဝင်ဖြစ်လျှောက်ထားရင်ရုရှားရဲ့လုံခြုံရေးကိုဓာတ်ရိုက်ချင်းချောက်တယ်လို့ယူဆမှာဖြစ်ကြောင်းဒီကနေ့ထပ်မံပြောဆိုပါတယ်ဖင်လန်ကိုနေတိုးအဖွဲ့ဝင်ဖြစ်လက်ခံပြီးနေတိုးတပ်ဖွဲ့တွေချထားလာမယ်ဆိုရင်ရုရှားကလည်းတပ်ရင်းအားတွေတံပြန်ချထားမယ်လို့ကရင်မလင်ပြောခွင့်ရဒမီထရီပက်စကော့ဖ်ကဆိုပါတယ်ဖင်လန်နဲ့အတူဆွီဒင်နိုင်ငံကလည်းနေတိုးအဖွဲ့ဝင်ဖြစ်တပြိုင်တည်းလျှောက်ထားနိုင်ဖို့ကြိုးစားနေပါတယ်လို့ဖင်လန်ဝန်ကြီးချုပ်ဆာနာမာရင်ကပြောပါတယ်ဖင်လန်နဲ့ဆွီဒင်ဟာနိုင်ငံရေးအရာနေတိုးအဖွဲ့နဲ့ဆက်သွယ်မှုရှိပေမဲ့စီရေးရတော့ဆက်ဆံမှုမရှိဘဲကြားနေရပ်တည်ခဲ့တဲ့နိုင်ငံတွေဖြစ်ပါတယ်ရုရှားကသာယူကရိန်းကိုကျူးကျော်စစ်မဆင်နွှဲခဲ့ဘူးဆိုရင်ဖင်လန်နဲ့ဆွီဒင်ဟာနေတိုးအဖွဲ့ဝင်ဖြစ်လာဖို့စိတ်ကူးရှိခဲ့မှာမဟုတ်ဘူးလို့ဆိုပါတယ်ဖင်လန်နဲ့ဆွီဒင်နှစ်နိုင်ငံလုံးဟာကြားနေနိုင်ငံတွေဖြစ်နေရာကနေတိုးအဖွဲ့ဝင်ဖြစ်လာဖို့ရုရှားအစိုးရကပင်ဖန်တီးခဲ့တာလို့ဖင်လန်ဝန်ကြီးချုပ်ဆာနာမာရင်ကပြောပါတယ်ခင်ဗျာ